ဒီနေ့ကျွန်တော်ပြပြပေးမှာကတော့ကနေဒါနိုင်ငံရဲ့ပထမဦးဆုံးမျိုးသားပြန်လည်သင့်မြတ်ရေးနေ့အကြောင်းပဲဖြစ်ပါတယ်။စက်တင်ဘာလ30ရက်နေ့ကိုကနေဒါနိုင်ငံရဲ့မျိုးသားပြန်လည်သင့်မြတ်ရေးနေ့ဆိုပြီးတော့သတ်မှတ်ခဲ့ပါတယ်။အင်္ဂလိပ်လိုပြောရရင်တော့ National Day for Truth and Reconciliation Day ဖြစ်ပါတယ်။ကနေဒါနိုင်ငံမှာအစိုးရရုံးပိတ်ရက်တွေမှာအလုပ်လုပ်တယ်ဆိုလို့ရှိရင်လစာရဲ့2ဆရပါတယ်။အဲဒါကြောင့်မလို့ဝန်ထမ်းတွေအားလုံးကတော့အဲ့ဒီနေ့တွေမှာအလုပ်လုပ်ရမယ်ဆိုလို့ရှိရင်အားလုံးကပျော်ပါးပဲပေါ့နော်အဲ့ဒီနေ့တွေကိုတွက်နေကြတာပေါ့နော်အခုဒီအမျိုးသားပြန်လဲသင့်မြတ်ရေးနေ့ကလည်းဝန်ထမ်းတွေနောက်ထပ်တွက်ရမယ်ရက်တရက်ထပ်ပို့လာတာပေါ့ကိုယ့်ရဲ့လစာတနားရီကို20ရတယ်ဆိုလို့ရှိရင်အဲ့ဒီနေ့တွေမှာအလုပ်လုပ်တယ်ဆိုလို့ရှိရင်တနားရီ40ရတာပေါ့နော်ကိုက8နာရီအလုပ်လုပ်တယ်ဆိုလို့ရှိရင်အစိုးရပိတ်ရက်တရက်ကို320ရတာပေါ့ကနေဒါနိုင်ငံက Federal နိုင်ငံရေးစနစ်ဖြစ်တဲ့အတွက်ပိတ်ရက်တွေကလည်းတပြည်နယ်နဲ့တပြည်နယ်မတူပါဘူးကျွန်တော်နေတဲ့ British Columbia ပြည်နယ်မှာဆိုလို့ရှိရင်ဒါ January မှာဆိုလို့ရှိရင် New Year ဆိုရင်ပိတ်ပေးတယ် February လမှာဆိုလို့ရှိရင်Family Day ရှိတယ် March လမှာတော့မရှိဘူး April လမှာဆိုလို့ရှိရင်2ရက်ရှိတယ် Good Friday နဲ့ Easter Monday ဆိုပြီးတော့ရှိတယ် May လမှာဆိုရင် Victoria Day ဆိုပြီးတော့ရှိတယ် June မရှိဘူး July လမှာဆိုရင် Canada Day ရှိတယ် August မှာBritish Columbia Day ပေါ့နော်ဒီပြည်နယ်ရဲ့ Day September မှာအခုဆိုရင်2ခုဖြစ်သွားပြီပေါ့အရင်တော့ဆိုရင် September က Labor Day ပဲရှိတယ်အခုဆိုရင် September ကအခုဒါပေါ့နော် National Reconciliation မျိုးသားပြန်လည်သင့်မြတ်ရေးနေ့ဆိုတာရှိလာတယ် October လမှာ Thanksgiving ဆိုတာရှိတယ် November လမှာ Remembrance Day ရှိတယ် December မှာ Christmas နဲ့ Boxing Day ဆိုပြီးရှိတယ်အခုပြန်ပြီးတော့အမျိုးသားပြန်လည်သင့်မြတ်ရေးနေ့အကြောင်းကိုပြောရမယ်ဆိုလို့ရှိရင်ကနေဒါမှာဟိုအရင်နှစ်ပေါင်းများစွာတဲ့ကနေလာတဲ့ native တွေနဲ့ကိုလိုနီလုပ်ပြီးတော့ရောက်လာခဲ့တဲ့အင်္ဂလိပ်တွေနဲ့ဒါပြန်လည်သင့်မြတ်ရေးနေ့သဘောမျိုးပါပဲအဲ့ဒီဌာနေတိုင်းရင်းသားတွေကိုအရင်ကတော့သူတို့တွေက Indian လို့ခေါ်ခဲ့ကြတယ် Red Indian ပေါ့နော် Red Indian လို့ခေါ်ခဲ့ကြတယ်အခုမှာတော့သူတို့ရဲ့ဒီနာမည်ကိုတေချာပေါ့နော်ပြန်ပြီးတော့ပေးနိုင်ခဲ့တယ် The First Nations လို့လည်းခေါ်တယ်နောက်တစ်ခုကကြတော့တချို့လူမျိုးတွေကြတော့ Métis ဆိုပြီးတော့လူမျိုးတွေလည်းရှိတယ်နောက်ထပ်လူမျိုးစုကတော့ Inuit လူမျိုးလို့ခေါ်တယ်ကနေဒါနိုင်ငံရဲ့ဒီဌာနေတိုင်းသားတွေကလူမျိုးစုတွေကလည်းဘာသာတယောက်နဲ့တယောက်ဘာသာစကားတွေမတူကြဘူး culture တွေလည်းမတူကြဘူးပေါ့နော်သူတို့ရဲ့ဒါအစုအဖွဲ့နဲ့သူတို့နေခဲ့ကြတာဖြစ်တယ်အဲ့တော့သူတို့ကတိုင်းသားဘယ်တိုင်းသားနာမည်လည်းမသိဘူးပေါ့နော် Inuit လား Métis လားမသိဘူးဘယ် First Nations နေရာလားမသိဘူးဆိုလို့ရှိရင်ဒါ First Nations group လို့ပဲသတ်မှတ်လို့ရတယ်ပေါ့နော်အဲ့လိုမျိုး First Nations group တွေကသူတို့ group လေးတွေရှိတယ်ပေါ့နော်အဲ့ဒါဒီကနေဒါနိုင်ငံအနှံ့အပြားမှာရှိတယ် Métis လူမျိုးတွေကတော့ကနေဒါနိုင်ငံရဲ့အရှေ့ဘက်ပိုင်းမှာပိုများတယ်ကျွန်တော်နေတဲ့ British Columbia ပြည်နယ်မှာဆိုရင်လည်းလမ်းတွေတရားတွေတချို့မြို့နာမည်တွေကတော့ဒီ native တွေရဲ့ First Nation ဘာသာစကားတွေနဲ့နှိမ့်ထားတာဖြစ်ပါတယ်ကနေဒါမှာရှိတဲ့တချို့တစ်တော်တွေမြို့တွေနေရာတွေဆိုလို့ရှိရင်ဒီ First Nation အုပ်စုတွေရဲ့ပေါ့နော်အပိုင်ဖြစ်ပါတယ်အပိုင်ဆိုတာသူတို့ကဒီရောင်းစားတာမျိုးမဟုတ်ဘူးပေါ့နော်သူတို့ကထိမ့်သိမ်းထားတဲ့အပိုင်နယ်မြေတွေဖြစ်ပါတယ်အထိတ်ကာလတစ်ခုလုံးကဒီကိုလိုနီလုပ်ခဲ့တယ်ပေါ့နော်ဆိုရကသူတို့ကိုနှိပ်စက်ခဲ့ကြတယ်နော်ကျွန်ပြုခဲ့ကြတယ်သူတို့ရဲ့ culture နဲ့ language တွေကိုပြောင်းအောင်လုပ်ခဲ့ကြတယ်အဲ့ဒီထဲမှာအဆိုးဆုံးလုပ်ရက်အနေနဲ့ကတော့တိုင်းသားကလေးငယ်တွေအားလုံးကိုဖမ်းပြီးတော့တနေရာထဲမှာထားတဲ့ residential schools ဆိုတာတွေပဲဖြစ်ပါတယ်ကလေးရစပြီးတော့သူတို့တွေက brainwash လုပ်ခဲ့ကြတာပေါ့နော်သူတို့လိုချင်တဲ့ပုံစံတွင်းခဲ့ကြတယ်ဘာသာစကားကိုလည်းအင်္ဂလိပ်ဘာသာစကားကိုပဲပြောစေတယ်သူတို့တိုင်းသားဘာသာစကားတွေကိုပေးမပြောတော့ဘူးမကြသေးခင်ရဆိုလို့ရှိရင်ဒီကျောင်းတွေမှာဆိုလို့ရှိရင်ပေါ့နော်ကလေးအလောင်းတွေယာနဲ့ချီပြီးတော့ပြန်တွေ့တာတွေလည်းရှိတယ်အခုအမျိုးသားစီးလုံးညီညွတ်ရေးနေ့ကဘာကိုပြလဲဆိုလို့ရှိရင်အတိတ်ကလုပ်ခဲ့တဲ့လုပ်ရက်တွေကရက်တန့်မသွားဘူးဆိုတာပြတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီအတိတ်ကဖြစ်ပျက်တွေကိုပထမဦးဆုံးပြန်ပြီးတော့တောင်းပန်ခဲ့တာကတော့2008ခုနှစ်မှာဖြစ်ပါတယ်အဲ့ဒီ2008ခုနှစ်တုန်းကပေါ့နော်ဝန်ကြီးချုပ် Stephen Harper ကဒီတိုင်းရင်းသားလူမျိုးတွေကိုတရားဝင်လွှတ်တော်ထဲမှာပြန်ပြီးတောင်းပန်ခဲ့ပါတယ်အတိတ်နဲ့ပြစ္ဆုတ်ပံဆိုတာဆက်နေပါတယ်အတိတ်ကလုပ်ခဲ့သမျှကပြစ္ဆုတ်ပံမှာလည်းတက်ရောက်တယ်နောက်ထပ်အနာဂတ်မှာလည်းထပ်ပြီးတော့တက်ရောက်ပါတယ်ကနေဒါနိုင်ငံမှာအခုကျွန်တော်တို့ရနေတယ်ဆိုတော့လူအခွင့်အရေးတွေဒန်းတူညီမျှရေးဆိုတာတွေကတစ်ချိန်လုံးကတော့ဒါဝေဝါးပါပဲလက်နက်ရှိတဲ့လူကလက်နက်မဲတဲ့တူမီတနက်နဲ့လူတွေကိုနှိပ်စက်နိုင်ကျင့်ခဲ့တာတွေရှိခဲ့ပါတယ်နောက်ဆုံးအနေနဲ့ညီကုန်းချုပ်ပြီးပြောရမယ်ဆိုလို့ရှိရင်2021စက်တင်ဘာလ30ရက်နေ့မှာကြာရောက်မဲ့
National Truth and Reconciliation Day ဟာပထမဦးဆုံးအကြိမ်ဖြစ်ပါတယ်အခုနားထောင်နေတာကတော့ Burmese Canadian YouTube page ဖြစ်ပါတယ်ကနေဒါနိုင်ငံနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube ကို like and subscribe လုပ်ထားပေးပါ